အားလုံးမင်္ဂလာပါအဝင်းချန်နယ်မှာကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့အသက်ရှည်ခြင်းစာရေးပါဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တခါတော့ကအဲ့ခံပွဲတစ်ခုမှာဂျော့ဘာနာတ်ရှော့ထိုင်နေတဲ့ဇပွဲစီကိုအမျိုးသမီးတစ်ယောက်ရောက်လာပြီးမိကွန်းတစ်ခုမေးပါတယ်ဆရာကျမစာရေးဆရာဖြစ်ချင်လို့ပါစာကိုဘယ်လိုရေးရသလဲလို့မေးပါတယ်ဒီတော့ဘာနာတ်ရှော့ကစာကိုဘယ်ဘက်အချမ်းကနေပြီးတော့ညာဘက်အချမ်းအတိုင်းရေးရပါတယ်လို့ခက်တီတီဖြေလိုက်ပါတယ်အဲ့ဒီအကြောင်းအရာကိုဖတော့ကျွန်တော်ကရည်စရာဖြစ်ပြောလိုက်တယ်လို့မှတ်ယူခဲ့တယ်စာရေးတာကဒီလောက်လွယ်နေရင်လူတိုင်းစာရေးစရာဖြစ်နေမှာပေါ့လို့လဲတွေးမိအဲ့ဒီအချိန်မှာဘာနတ်ရှော့ဟာစာပေနိုဘယ်ဆုရရှိပြီးနေပါပြီ1925ခုနှစ်မှာစာပေနိုဘယ်ဆုကိုဂျော့ဂျ်ဘာနတ်ရှော့ကစခုရရှိခဲ့ပါတယ်။စာပေနိုဘယ်ဆုဟာကမ္ဘာစာပေဆုမှာတော့အမြင့်ဆုံးဆုတစ်ခုပါပဲ။အဲ့ဒီဆုရတဲ့စာရေးဆရာထိတ်တန့်စင်းဝင်စာရေးဆရာဖြစ်သွားပါပြီ။ကမ္ဘာကအတိအမှတ်ပြုရလောက်အောင်ကိုဒီစာပေနိုဘယ်ဆုကအစဉ်လာကြီးပါတယ်။စာရေးဆရာတိုင်းရကျင်တဲ့စာပေဆုလည်းဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဒီလိုစာပေဆုရရှိတဲ့စာရေးဆရာကုထီတော့မရှိသေးပါဘူး။တစ်ချိန်ချိန်မှာတော့ရှိလာလိမ့်မယ်လို့ညွှန်လင်းပါတယ်။ဂျော့ဂျ်ဘာနတ်ရှော့ဟာ Irish လူမျိုးတယောက်ပါသူဟာ1856ခုနှစ်မှာအိုင်ယာလန်မှာမွေးဖွားခဲ့ပါတယ်သူ့ရဲ့မိသားစုကအရန်ကိုဆင်းရဲခဲ့ပါတယ်ရှော့ဟာတားသမီး3ယောက်အနက်အငယ်ဆုံးတားယောက်ကြားလေးဖြစ်ပါတယ်သူဟာအသက်15နှစ်မှာကျောင်းကထွက်လိုက်ပါတယ်ရှော့ပြောတာကတော့ကျွန်တော်ဟာကျောင်းကနေပြီးဘာမှသင်ယူလေ့လာမှုမလုပ်ဖြစ်ခဲ့ပါဘူးကျောင်းမှာအချိန်15နှစ်ကိုဖြုန်းတီးသလိုဖြစ်ခဲ့တယ်လို့ပြောခဲ့တယ်သူ16နှစ်မှာစီရေးအလုပ်ကိုဝင်လုပ်ပါတယ်အသက်20အရွယ်မှာတော့မိသားစုနဲ့အတူအင်္ဂလန်လန်ဒန်မြို့ကိုပြောင်းရွှေ့လာပါတယ်သူ့ရဲ့အမေဟာဂီတသင်ပေးနေတဲ့ဆရာမဖြစ်တယ်သူ့ရဲ့အမေစီမှာဂီတပညာကိုသင်ယူခဲ့သူ့ရဲ့အချိန်တွေအများဆုံးကိုလန်ဒန်မြို့မှာရှိတဲ့ဗြိတိရှပြလိုက်မှာစာရေးတဲ့အလုပ်စာဖတ်တဲ့အလုပ်တွေနဲ့အကုန်လုံးခဲ့ပါတယ်သူဝတ္ထုတွေရေးတယ်ထုတ်ဝေသူတွေစီကိုပို့အားလုံးအပယ်ခံရတယ်။ရှောမမရဲ့ပြောတဲ့စကားကတော့ကျွန်တော်ဘွားမှာဘာပဲလုပ်လို့10ခုလုပ်ရင်9ခုကရှုံးပါလေ။ကျွန်တော်ဟာအရှုံးသမားမဖြစ်ချင်တော့သူများတွေတဲ့ဆဲစားပို့ပြီးကြိုးစားခဲ့ရပါတယ်တဲ့။စာရေးဆရာဖြစ်ချင်တော့ဘာပဲဖြစ်ဖြစ်နေ့တိုင်းစာရေးဖြစ်အောင်ကြိုးစားတယ်။စိတ်ပါတာပဲဖြစ်ဖြစ်စိတ်မပါတာပဲဖြစ်ဖြစ်တနေ့ကိုစာမျက်နှာတစ်မျက်နှာတော့အနည်းဆုံးရေးဖြစ်အောင်ကြိုးစားတယ်။9နှစ်လုံးတရက်မှမပြတ်ကွက်ခဲ့ဘူး။အဲ့ဒီကာလမှာရည်သမျှစာမူကြီးအားလုံးအပယ်ခံရတယ်။ငွေသားအနေထားနဲ့ကိုနှစ်ကာလမှာတပြားမှမရခဲ့ဘူးလို့ပြောနိုင်တယ်။ဒါပေမဲ့ရှော့ဟာဇွဲမလျှော့ခဲ့ဘူး။ဆက်ကြိုးစားတယ်။နောက်ပိုင်းမှာသတင်းစာတိုက်မှာအလုပ်ရတယ်။အဲ့ဒီကာလမှာပဲရှော့ဟာပြဿတ်တွေရေးတယ်။ပြဿတ်တွေရေးတော့အောင်မြင်လာတယ်။သူရေးတဲ့ပြဿတ်ပေါင်းက60ကျော်ရေးခဲ့ပါတယ်။အဲ့ဒီမှာရှော့ဟာထင်ရှားလာတယ်။လူကြိုက်များတဲ့စာရေးဆရာဖြစ်လာတယ်။ရှော့ဟာစာရေးဆရာဖြစ်ဖို့ခက်ခက်ခဲခဲပင်ပင်ပန်းပန်းစူးစမ်းခဲ့တာကြောင့်အဲ့ခါမွဲမှာစာရေးဆရာဖြစ်ချင်သူကိုတုံ့ပြန်လိုက်တဲ့စကားဟာရည်စရာဖြစ်ပြောတာမဟုတ်ဘူးဆိုတာကိုသိရတော့တယ်။စာရေးဆရာဖြစ်ချင်စိတ်ပါတာပဲဖြစ်ဖြစ်စိတ်မပါတာပဲဖြစ်ဖြစ်နေ့စဉ်နေ့တိုင်းစာရေးရမယ်လို့မပြောချင်တာနဲ့စာရွက်ရဲ့ဘယ်ဘက်အချမ်းကနေညာဘက်အချမ်းကိုရေးရမယ်လို့ငော့တော့တော့ဖြေလိုက်တယ်ဆိုတာကိုသိရတော့တယ်။ရှော့က1950ခုနှစ်မှာကွယ်လွန်ခဲ့ပါတယ်ရှော့ရဲ့အသက်က94နှစ်မှာကွယ်လွန်သွားတာပါဒါပေမဲ့ဒီနေ့အထိကျွန်တော်တို့ရဲ့နှလုံးသားမှာစိတ်ထဲမှာဂျော့ဂျ်ဘာနတ်ရှော့ဟာရှင်သန်နေစေရှိနေပါတယ်သူ့ရဲ့စာပေတွေဟာလည်းလူသားတွေရဲ့နှလုံးသားမှာရှင်သန်နေသေးပါပဲဒါကြောင့်သင်ဟာအသက်ရှည်ခြင်းနဲ့ဆိုရင်စာရေးပါလို့တိုက်တွန်းချင်ပါတယ်ရှော့ဟာအထက်တန်းကျောင်းကိုမအောင်ခဲ့ပါဘူးဒါပေမဲ့ချစ်တဲ့အလုပ်ကိုလုပ်တဲ့အတွက်စာပေနိုဘယ်ဆုရတဲ့အထိအောင်မြင်တဲ့စာရေးဆရာသူဖြစ်ခဲ့ပါတယ်ဆိုတာကိုတက်တည်ပြခဲ့ပါတယ်အစားဆုံးကြည့်ရှုအားပေးအတွက်ကျေးဇူးတင်ပါတယ်နောက်တော့လွယ်လွယ်ကူကြည့်ရှုနိုင်ဖို့အတွက် subscribe ကိုတစ်ကြိမ်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ် like နဲ့ share ကိုလည်းနှိပ်ပေးစီခြင်းပါတယ်လူသားအားလုံးလူလက်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Happy Great Day